对哇对，然后苗一水呀，爆发了，造什么？要家伙不搞嘛，给么在乎？我不啦。哎呀，不搞嘛，给么在乎哇？买那个脱个捡那个那来吃没有？哦，高龙人吃了，高龙。高龙来吃啊，对哇嘛我约哪没有啦？哎，对吧？哎呀，买了，俺说搞嘛那个，捡那个脱个，是吧？都你要可能是你要不是你要钱的话，哦，木就让我拖完了。我讲多少人先把好，台南路看的嘛，我约木那些嘛，台南路没有的。还有多一点钱那个多别亏嘛，路没听过。亏嘛就路平了也不没了。我们说的，哎呀，办嘞，办嘞。哎，亏也别亏嘞，不亏吧，就不落地嘛喽。哎，亏那没办法呢。你比较把多没，俺说人家要呢，啊？俺说人家要，人家要不着，俺没买鞋不？是的哩，鞋没路标的。现在标了，加上哪么超稳呢？阿是没加五了。呀，多一步啊嘛，叫他那苗白些，还有些，这苗啊俺没嘛，那这苗啊俺没嘛来水了，来水了，来水了做罢了。来水了是啥？哎，多有谁不可能，谁不可能，多有谁个谁个一个要了没有？把我买的，别亏嘛，路没听过，买那个穿那个捡那个俺来吃的，别给我买的呀。你要可能说你要背的咯，这个穿的，么啦？多一个蓝老的话，这个穿的话，我多一，买的。说是我的还没让个我生了嘞，生了着，六千万。哈，是怎么我们家不让？你又没教务，我们家不教务，打罢了，打罢了，再问，这也不，阿是明嘛，捡了，为了啥呀？捡的，没得捡的，没得多大几捡的，俺这来捡的，怎么办啦？第一个俺说俺母的都看了呀，第一个俺老看了，俺人捡嘛，也捡说干吧，把捡了，把捡嘛。我那看我的捡了，为了路标别着的。你不拉是哪里不掉呢？白马嘞，最当回来就不生病。对的，到那里。当然我没背过的，我没背过说背下面啊，干面把那个当年来说啦，这个背我都变了啦，背的嘎背，也算的咖喱，三背我倒都没有了，变了，哎，不要不要那的，最早的就是这个背我了，嘿嘿。哎，你不生的，一到比点了了不？不是，哎不是冇，我哭他的不是，啊冇嘞，我手上他的不是哩，那路我嘞，这个到时候到他们我明白嘞，我也是半宿俺那边都没阳光嘛，就是在哪路阿背了。哪呀？先别吹了。不吹了冇嘞，不吹不行嘞。是的，不要嘛，这嘛就快搞定嘞。冇嘞，明白？不要东西，我变的了嘛。别变的。冇嘞，也是变的。你干嘛来搞什么嘴？กูไปนะ哦，ဒီမှာလက်သေးလုံနေတဲ့ဟာမမြင်ဘူးလား โอ้โมเนี่ยแม่လူว่าก็တော့ตีတော့မယ်ก็ဦးရေရေပြတော့ဆောလားဒီနေပြီမယ် ရတယ်ပူကုန်တယ်အော်ဘူးရောင်းကောင်းပြီအောက်ရေပြတော့မှာလေကျွေးလာတော့မှာဦးရေဦးကအကျွေးလာတောင်းနေဆိုတော့နေကမရှိရချုပ်ပြရမှာပေါ့ ဘာလို့ရှိကချုပ်ပြရမှာ လက်ကောက်လေးလေဒါပေမဲ့လေဒီအကျွေးကိုဆက်လိုက်လို့ရှိရင်ဦးရဲ့မျက်နှာလေးကိုလေနေမမြင်ရတော့စောနေဦးစိတ်ကိုရှော့ချနေတာဘယ်လိုလဲပြောရလဲမသိဘူးဟာလေဟိုအဲ့လိုမဟုတ်လေဟိုဒီလက်ကောက်တွေပေးစရာတော့မလိုပါဘူးနင်းဟိုလေဟိုပေါ်ရှိရလေးပဲတက်ရှိတာလေးပဲပေးလိုက်ရပြီလေကျွေးဆိုတာစက်တန်ကြည့်ပါလေနင်းဦးရဲ့ဦးဆွဲထားရလေဆွဲကြိုးကြီးတွေကလေလက်စလောက်လေးပဲဖြုတ်ပြီးတော့လေနင်းအစားဆက်ပိတ်မယ်ဆိုရင်နင်းဘဝကြီးကစင်ပြေအားရပြီးတော့လေဟိုလေနင်းတဘဝလုံးပိတ်ဆက်တတ်ပါတယ်ဦးရဲ့အာမွေးတမီးဟိုလေဦးဟာဒီကျိုး20လောက်ပြောတယ်လေဘေးကနေကူတော့မအင်းနေတယ်တမီးအဲ့ဒါရုပ်ပေါက်တယ်တမီးဟိုဦးမလည်းရှင်စိုက်ပေးလိုက်ချင်ပါတယ်တမီးဟိုဦးမမရှိလို့မပေးတာပါနားလည်းပေးနော်
နင်းနားလဲပါပြီဦးရ ဟုတ်လေဘာလဲကိုဖက်ကပလက်ချင်အောင်လုပ်ပြီးဘလို့ဒီပြောနေတာလဲလို့ နင်းပေါ်မှာမကူညီချင်ပါနော် ဟုတ်လေဟိုဥမာပတ်ဆက်ကလေဟိုမိမအကုန်ပြန်ပြရတာဥမာပတ်ဆက်ကမရှိဘူးလေနေဒါကြီးကချွတ်ပေးတီးတာလေအင်းဟာမင်းကတတ်ရလေမဲရမှာလေ ဒါဆိုရင်လေဦးရဲ့မရှိရလေးကိုပြုတ်ပေးပါ ဒီပြောင်းပြုတ်ပေးရမလို့ဟင်အဲ့ဒါရောင်းစားမလို့လား မမဟုတ်လေအစင်ပြေရလေးပေါ့ဦးရဲ့ ကားစင်ပြေဆိုဒီလိုလုပ်ပါလားဟွာဒီနက်ကကတီးလားနှစ်ဖက်ဆိုရင်တစ်ဖက်ပြုတ်ကျသွားတယ်မူကြီးပြုတ်ကျသွားလို့ပြောလိုက်ရင်စင်ပြေတယ်ဒါလေးဖြုတ်လို့အဲ့ဒါစင်ပြေတယ်အင်းအပိုင်းမသိစီနဲ့ချုပ်ပေးလိုက် ကိုတိုးကြီး တို့ဟာအပိုင်း ဘာခိုင်းလဲနေမရဟုတ်ကဲ့ဘာလုပ်နေကြ ချုပ်ပေးနေတာ ဘာချက်ပဲ မဟုတ်လေသူ့ရဲ့ဆွဲတွေကိုချုပ်ပေးနေတာလို့သူများကြွေးယူလိုက်ပေးရတယ်လို့နော် ဟဲ့ကောင်မနေငါအဆက်ယူထားတာ3လကျော်နေပြီနေရွှေညရွှေနဲ့အခုငါယောက်ျားတောင်းခိုင်းလို့လည်းမပေးသေးဘူးလားနေဘာဖြစ်နေကြလဲနိုင်ဖောက်တော်ကြီးနေ ချုပ်ပေးနေတာလို့ ဘာချက်ပဲ အဆွဲတွေကိုချုပ်ပေးနေတာ ကိုတိုးကြီးကျမကြောင့်သိရနော် တည် ဟဲ့ကောင်မနေငါအဆက်ကိုဘယ်တော့ပေးမှာဟမ် ဟဲ့ပတ်စံရှိတယ်နေမလို့စောင့်မြကလို့မပေးတာ ဘာကြီးရလဲနေမရအောင်ပြောနေရဝေးပြောလေ ဟိုငါမရပါဘူးလေ တိုးကြီးနေတိုင်ရမယ်နော် တည် ဟဲ့ကောင်မနေကငါအကျွေးကိုမပေးတဲ့ပြင်ငါလင်ကိုပါကြောင်တိုင်မှတ်တည်းဟဟလား ဒီမှာဦးကလေငါလိုက်စီလို့မသိဘူးပါနေပြီသား 你把啥来？把啥来干嘛？嘿，谁着？ဒီမှာသူရဆိုင်အော်ကြီးဖြစ်တယ်နားကြီးတယ်လူဟုတ် စိတ်ဝင်းမှာတော့ပစ္စည်းရတော်တော်ဆုံးတယ်နော် ဟုတ်တယ်မအကောင်ဆောင်တယ်ဟာ အော်ဒါနဲ့လေစိတ်ဝင်းမှာဈေးအပြည့်ဆုံးကဘာရှိမလဲ အော်ဟိုဆေးမြင့်ဆုံးဆိုလို့ရှိရင်လေ7သိန်းကျော်တယ်မဟုတ်ဘူးဘူတိုင်းနေရှိတယ် အော်ဟလာအဲ့ဆိုအမကိုဟိုကဆက်ပြကွက်တစ်ခွက်လောက်ဆက်ပြကွက်မရှိဘူးအော်မရှိတယ်ဟိုဘက်မှာပြပေးမယ်ဟုတ် 好好。 နိုင်ဒီတော့ပြီးစင်နေရောနော် ဟာနေလေးတေးလာတယ် ဟိုစိတ်ဝင်းခံလီမှာဝင်နေကြဦးရဲ့ အာရီဘာကျွေးလာ ဒါနဲ့ဦးရော အာဦးလည်းစိတ်ဝဲ family မှာဝင်နေကြမယ်ဟိုလေဟိုဦးကဟိုအေးကအဖွားကြီးလေအေးကအဖွားကြီးကဗါတဲ့ရေချိုးကန်းပြင်မဲတဲ့အဲ့ဒါဟိုဘေစင်တွေရောတဲ့နောက်ပြီးတော့ဘူတိုင်းတွေရောတော့ဝယ်ဆိုတာဘူတိုင်းလာဝယ်တာ အော်အဲ့ဆိုဘာမှမစားသေးဘူးပေါ့ ငါဘူတိုင်းနဲ့မှထည့်စားလိုက်ပါဘူတိုင်းနဲ့မှစားမှလည်းဘာလို့ပြောနေရလဲ ဟောမပါဘူးဟိုဦးနဲ့လေနေတဲ့စားလေတူတူစားမလားလို့ ဟုတ်လားနင်ကကျွေးမလားဟိုရတယ်လေနင်ကကျွေးဘာလဲစားမယ်ဟိုဘာကျွေးမလဲ ချီတော့ကြီး လို့ကျွေးဆွဲစားပလိုက်ကျွေးရတယ်ဘာလို့ပြောနေလဲ ဟိုဘာမှပြောဟိုဘေးစကားတွေမယုံပါနဲ့ ဘေးကနေတယောက်ပဲရှိတာလေ အမဘေးလူတွေပြောတဲ့စကားမယုံပါနဲ့လို့ပြောတာ ဟုတ်ပြီးတော့အေးစစ်စားကြတာပေါ့ဟိုနင်းအခုဒီမှာရောက်တော့ခက်လေလက်ဆောင်ပေးခြင်းလို့ဘာလေးလိုချင်တယ်ယူလေးကို ဟာဦးရအမပြိုင် ရရဲနားနဲ့ ဒီမှာလေဟိုခုနလေအမကြည့်ထားတယ်လေအဖိုးတိုင်းနှလုံးပြီးသွားလို့ရှိရင်လေဘေးစင်ခုနှစ်လုံး နင်းတို့ကလေအများဆုံးအိမ်သာဖွင့်စားတာလား အဲ့လိုတော့မဟုတ်ပါဘူးဟိုဘိုးတိုင်းကဒီဟိုမနဲ့တလုံးညတလုံးတက်ရ ဟိုလေမနေ့တလုံးညတလုံးတက်တာအော်ရှယ်ဖင်မဲနော် ဟိုပြီးတော့လေဟိုဘေးစင်ကခုနှစ်လုံးတိတာ ဘေးစင် ဟိုသူနဲ့လေဟိုရွေးထားတာအကုန်ထည့်လိုက်တော့ညီမလေးတော့ဖြစ်တယ်လို့ အဲ့ဆိုစင်းလုံးလိုက်တော့ ဟုတ်လောက်လိုက်ဦးရောက်တော့လေဦးရှိတော့ ဒီဘက်မှာရှင်းမယ်ဒီဘက်မှာရှင်းမယ် ဦးရှိတော့နော်ဦးရှိအောင်မရှိစင်တော့ ဒါတော့ဦးဟာဒါသူ့ဟာတော့နည်းနည်းများတယ် ဟင်သူဟာများတယ်လားအမလေးများလိုက်တာဟုတ်တယ်ဟာဘေးစင်ကခုနလုံးဒိုရန်တုံးလုံးတ िश ူပေါင်းရောအမလေးတော့ကောက်ရတော့များဟုတ်ကဲ့ဦးပါနော်သူကသူ့ပေးလိုက်ရတယ်ဘာလဲသမီးဦးလေဘာမှမရေးရတယ်အလွတ်တရလောက်ပေးပါသမီး အော်ပေးလို့မရဘူးဘာလို့မလုပ်ဦးဟာ သူကစင်းတင်မရမှာ အာမရဘူးပေးလို့မရဘူးလုံးဝမရဘူး မလုပ်ပါနဲ့သမီးဘဝပြက်လိမ့်မယ် ဦးဘွားဒါသမီးဘွားပေးလို့မရဘူး ဘဝနဲ့ငါဘဝတို့ကရုပ်ကတော့ရအော်သမီးဟိုပါသူဘာလို့လဲလူစနေတော့ပေးလိုက်နော် ခဏလေးခဏလေး ဒီနာ နိုင်နေရလေ อืม ဦး
တိုးကြီး ဒါဒါ ကိုတိုးကြီး ဒါ ဟဲ့ပတ်စံတွေကကွာလိုက် တိတ်မကောင်းလို့နေမှာပေါ့ ဩစိတ်ရင်းကိုပြောနေတာ ဟုတ်တယ်စိန်ဝင်းကပစ္စည်းစရင်တွေကိုပြောနေတာကိုတိုးကြီး ဟဲ့ ရီရီရတာမလုပ်နဲ့နော်စရင်တွေဘာကိစ္စလဲဒီလောက်ကွာဟမ်ဒီမှာဟက်ဂရီဘိုးတိုင်းကိုကျမကြည့်ခဲ့တာ2ရက်ပဲရှိသေးတယ်2သိန်းကျော်ပဲရှိတာဒီမှာ4သိန်း3000ဖြစ်နေတယ်ဘယ်လိုဖြစ်လဲအဲ့ဒါ အော် ဘယ်လိုဖြစ်တယ် ဥစားပေါ်ဟိုလေဟေးမင်းရှင်းပြလိုက်လေ အဲ့ဒါကျွန်တော်မပါဘူးလေဆရာ မင်းမပါလဲမင်းရှင်းပြရမယ်လေကွာမင်းလေ ပါမလို့လို့သိမှာ မင်းမပါမင်းရှင်းပြပါရမှာပေါ့ ကိုတိုးကြီး ဗျာ ကိုတိုးရှင်းဒီကိစ္စရှင်း ဟွာပေါ့ ဟမ် ဥစားအဲ့နေရလေဟိုတိုက်စီနဲ့သွားရတာလေတိုက်စီနဲ့သွားတော့စီသေးတွေတလို့ဆိုပြီးတော့တိုက်စီကလေဈေးတွေကအကုန်လုံးပြောင်းကုန်တော့လေအဲ့မှာတိုက်စီစီးလိုက်တာ9000သွားပြန်3သိန်းနောက်ပြီးကကြတော့ဟွာပေါ့မိပွက်မှာလေဟွာပန်းရုံးတဲ့ကလေးတွေကိုပတ်စံတောင်းခိုင်းပြီးတော့အဲ့ဒါစာလေးခွေတွေနဲ့လေဟွာဖြစ်ပြီးတော့ဟိုငါစာလေးတွေရောင်းတော့လေအဲ့မှာ ရှင်းနေရတယ်မင်းများ အဲ့တို့ကနာလို့ဆိုပြီးတော့အဲ့ဒါ9000ပေးလိုက်တာ 9000အမလီ မဟုတ် ဒီစာကလေးဟိုရောင်းတဲ့ဟာကို9000တော့ပေးခဲ့တယ် ဘယ်မှာတော့9000ပေးတာဟွာဦးလေးရေမလုပ်ပါနဲ့တဲ့ဟွာတဲ့ကွာစီသေးလက်တက်တော့တဲ့9000လောက်တော့ပေးပါတယ်ဦးလေးတို့လင်မယားလည်းချောပါတယ်တဲ့သူကပြောတယ်လေအဲ့ဒါ အေးတို့လင်မယားချောင်းသူတို့ကကျမကိုမြင်ဘူးလား မဟုတ်လေမင်းမတော့ထုတ်ပြလိုက်တာ ဓာတ်ပုံထုတ် တယ်လီဖုန်းနဲ့ဓာတ်ပုံထုတ်ပြလိုက်တာအဲ့ချောလို့တဲ့အဲ့တနာနဲ့9000ပေးတာ အော်တနာနဲ့9000ပေးတာကွာနေသေးတယ် ကွာနေသေးရနော် ကွာနေသေးတယ် ဆရာဆရာဟိုမိဘပဲကြီးရအောင်လူလိုက်ကြီး မိဘမဲကိုလူလိုက်သေးတယ် မိဘမဲ့ရလားဘယ်နာ ကျဲကျွန်တော်လာမင်းတို့လေ အဲ့တယောက်တော့တခါတော့ပန်းပြောပြရတယ် ကိုတိုးကြီး ညာ KTV သွားလာတယ်ဟာ ဟောမင်းမကတီဗီသွားတာကြာပါပြီ 2ရက်ရှိပြီ 2ရက် နောက်အားတော့မသွားတော့ကြာ KTV သွားတာဟဲ့လား အခုတော့ နေစမ်းမအောင်စိန်ဝင်းကဒီ2ရက်အတွင်းမှာအဲ့ဒီပစ္စည်းစိတ်တွေအကုန်တက်သွားတာပေါ့ဟဲ့လား ဟုတ်တယ်အခုနောက်မှပစ္စည်းဈေးတက်တာမင်းမ အော်ဈေးတက်တာစိန်ဝင်းက2ရက်တင်တက်သွားတာ တက်သွား အော်โอเคအဲ့ဒါဆိုသွားကြမယ် ဟေးဟေး သွားကြမယ်လေ ဟေး စိန်ဝင်းရော အာအေးတေးပြီးတော့အေးဒါက ကိုတိုးကြီး ညာ ရှင်းကိစ္စရှင်းနော် ဟိုရှင်းအောင်ကျွန်မပတ်စံမပါဘူးလေမင်းမ ပတ်စံကိစ္စပြောနေမှာမဟုတ်ဘူးရှင်းရှုပ်ထားတဲ့ကိစ္စရှင်းတော့ဒီစိတ်ရင်းကိစ္စ ဟုတ်ကဲ့ ဒီမှာတွေ့လားစိတ်ဝင်းကရှင်းကြောက်တဲ့ကျွေးပြားတွေတန်းစီရှိတာဘာကွက်တာပြန်မဟုတ်တာလို့ပြောသေဖို့တာပြင်ထားဟမ် ရှင်းခုရှင်း ဟိုမပါများဖြစ်လို့လည်းမသိဘူး ညီမလေးဟိုတနေ့ကအမလေး Hickory brand လေးဘိုးတိုင်းလေးလာကြည့်ရမှတ်မိလား အမတ်မိတာပေါ့မ မရက်သေးပဲရှိသေးတာအေးအဲ့ဒီတော့က Hickory brand ဘိုးတိုင်းကတစ်လုံးကို2သိန်းကျော်အခုဒီစရင်ထဲမှာ4သိန်းကျော်ဖြစ်နေတယ်အဲ့ဒါညီမလေးတို့ဆိုင်ကလေဈေးချက်ချင်းတက်သွားတာ အမတက်ပါဘူးမရမတက်ပါဘူး မတက်ဖို့ရကိုတိုးကြီး ဟိုလေပါ မျက်လုံးကဘာဖြစ်နေတော့ မြခန်းဆက်ဖြစ်ခြင်းเนี่ยကြောလိုက်နေနေ ကိုတိုးကြီး ဒါ ညီမလေးဟုတ်အမတစ်ခုမေးမယ်အမှန်တိုင်းဖြေနော် ဟုတ် အဲ့ဒီနေရာလေကိုတိုးကြီးလာတော့ကိုတိုးကြီးနဲ့ဘသူပါလာသေးလေဘသူပါလာသေးလေလေ ပါဖြစ်နေရတော့မင်းနာ ညလုံးကလည်းရမ်းကြိုက်နေမြေရိုးတွေကြိုက်နေ ညီမလေးမကြောက်နဲ့ပြောအမအမှန်တိုင်းပြောနော်ညီမလေးကိုမုံပိုးပေးမှာမုံပိုးပေးမှာဘသူပါလာသေးတော့ ပါလာမပါလာ ယောက်သူခေါ်လာမှလည်းမိမလည်းဟုတ်တယ်ဈေးလာမလား အဲ့ဒါဆိုရင်ဘာဖြစ်လို့ပတ်စံတွေကဒီလောက်ကွာနေရလဲအမလုံးဝမယုံဘူးသူနဲ့တယောက်ပါကိုပါလာရမယ်နော်ဒီလောက်သူပတ်စံတွေကုန်ထားတာနဲတာမဟုတ်ဘူးပတ်စံတွေအများကြီး ဟာအမလည်းအကိုကြီးတယောက်တည်းကုန်တာမဟုတ်ပါဘူးအကိုကြီးလက်ဆောင်တွေပဲဝယ်ပေးလိုက်တာဟိုမလေးသူ့နေတဲ့တာကျွတ်မဆိုခေါ်ရတာဟိုမလည်းကုန်တယ် နှစ်ယောက်စလုံးကုန်လာအတူတူပဲဘာလို့တိုးပြီးတော့လဲ ဟမ်ဘယ်အမဘယ်အမလဲ အော်ဟိုမဆိုင်ရှင်မလေးဆိုင်ရှင်မ မမြင်ချော် မမြင်ချော မဟုတ်ပါဘူးဆိုင်ရှင်မမမြင်ချုံမဟုတ်ဘူးဟိုမလေးဟိုနင်းဆိုတော့မှဘောက်ချထဲမှာတော့ရှိတယ် နင်းဆိုတာလေဟိုအာရွက်ရှာရွက်နဲ့ဟိုလေချက်မပြည့်သလိုပြောတဲ့ကောက်မလား ဟုတ်တယ် ဘောရရနှလုံးလေးစရခွနှလုံးဝယ်ပေးလိုက်တာ တီရှူပေါင်းစီရော တော်တော်ကြီး